Amiro Super Pupo, Super Kiko, Tazazo. Super K, Super K, Tatamido, yes, Super K, Tatamido Super Pupo, Super Kiko, Tazazo. ตัวเวคอร์ดได้ขอเราบ่เนาะแต่แม้สัตว์ตัวนี้จริงๆเราเวคอร์ดได้ก็จะเวคอร์ดได้ไม่ใส่เนาะว่ะตัวลูเจมแม่เปลี่ยนไปแล้วตัวจောက်ตาก็ไอ้ตัววีโปเนี่ยตะชาตัวตัววีตัวนั้นปองพี่แล้วเสวะมาနိုင်เนี่ยอินเตอร์เน็ตท่านเนี่ยกระบะกายยอกตัวนี้จ้าออกมาสุดจောက်จ้าด่าจ้าพี่ด่า 2000 ออกัสต์นอเวมเบอร์นั้นได้ยาได้ผมมาอาชีพเนาะฮาราปิวองซาตอกชินเนี่ยกูเล็กๆชาติซาชินอะไรอาทิตย์ต่อไปกูตรงๆนั่นแหละกูก็ไม่จ๋าเลยบลูชิมิ้วมามาขึ้นเลยสู้มาขึ้นจောက်กะโยคะชีเลยสตีไวท์ปาเรซีเนี่ยตองเนี่ยแคนเซอร์โยคะชีเลยแคนเซอร์ซีตองเนี่ยอะทุกๆฮาราชุดเนี่ยเนี่ยสัตว์เนี่ยไอ้โหลคลีมาတော့เปลี่ยนตัดตัดเลยแต่แม้ไม่กู้เสียเอามานี่ทันรู้ยาเลยตัวอ่ะดรอปเลตอินเฟคชั่นโหลขอเลยดรอปเลตอินเฟค
ဟုတ်ဘွားအရှိဒီမှာပါလာဆိုတော့ခန္ဓာကိုယ်အရှိကိုဝေးမဆက်မသွားနိုင်ဘူးအတိကျတော့6ပေတက်ပူဝေးတဲ့နေမှာနေရလို့ကိုယ်ဆက်လို့မရဘူးเนาะဒီလိုတစ်ခါနဲ့မှကြုံနေလိုက်ခုနမဟုတ်ဘူးဒီ H1N1 မဟုတ်ဖဲနဲ့လေအေးမီနှာစီချောင်းဆိုယောဂရီအများကြီးရှိတယ်ဖြားရယောဂရီအဲ့ဒါတွေက H1N1 မဟုတ်မပြင်းထန်ဘူးပုံမှန်အဖြစ်ဖြားရင်ပါရာဆီတမောလေးတောင်းချောင်းဆိုရင်ချောင်းဆိုပျောက်စီလေးတောင်းเนาะနာစီရင်နှာခေါင်းလေးအဆက်ချဒီလိုပဲနေလို့ရပါတယ်ဒါပေမဲ့အဖျားကြီးရေလူကအရန်တော့ချိနေတယ်ချောင်းတအားဆိုးနေတယ်အသက်ရှူရခက်နေတယ်မောပန်းနေတယ်အဲ့ဒါမျိုးဖြစ်ရင်တော့ကြာချင်လို့တက်တော့နော်တကယ်လို့ H1N1 ဖြစ်မယ်ဆိုရင်တော့ကုသရစီလည်းရှိတယ်ကုသရစီလည်းရှိတယ်ဆိုတော့ကုသရင်လည်းအများဆုံးပျောက်နေမှာဆေးကဈေးကြီးရဆိုရင်လည်းအိမ်ဒီချက်နိုင်ငံတွေမှာပြီးရတဲ့ဈေးထက်ဆိုင်ဆရာတို့အများကြီးနေတယ်နော်ဆရာတို့နိုင်ငံကဆရာတင်တော့ဆိုမားကတ်ထဲမှာ1000ကျော်လောက်ရှိမှထင်တယ်အဲ့လောက်နဲ့ပြီးရတယ်ဒီဒီပြည်နိုင်ငံဒီမှာတော့เนาะ7000 9000ပေးရတဲ့ကြာเนาะဥပမာငွေနဲ့ပြည့်ကျင်နေဆိုတော့เนาะဆိုတော့ zero တိတ်မကြီးလောက်ဘူးတမန်လူကတန်းစားလောက်အထိကျော်တန်းနိုင်တယ်ပြောတယ်သူတို့စာရင်းစာညွှန်းနေတယ်ပြောတော့6လကျော်ရင်ထိုးရတယ်လို့ပြောတယ်ဒါပေမဲ့ဆရာတို့တော့များသောဖြင့်တစ်နှစ်လောက်မှအစားထိုးလို့ရှိတယ်ဟိုတစ်ခါကလည်းစဉ်းစားကြည့်တော့တကယ်အဖြစ်များတဲ့အချိန်မှာဆိုရင်တော့လေတစ်နှစ်ယောက်ကလေးကပြင်းထန်တတ်တော့အဲတစ်နှစ်ယောက်ကလေးကပြင်းထန်တတ်တဲ့အတွက်ကြောင့်တစ်နှစ်ယောက်ကလေးကဆို6လတိပါ6လကတော့ဘယ်မှထိုးမရအောင်လေတမျက်ယောက်ကလေးထိုးကျင်တာလည်းမဆမ်းတော့မဆမ်းဘူးเนาะအဲ့ဒါလည်းတော့ဘာမှမဆမ်းဘူးเนาะတစ်ချိန်လုံးကဝက်တုပ်ကိုခေါ်ခဲ့တာဝက်ကနေတစ်ဆင့်ဆင်းတက်လာတဲ့ဘိုးဖြစ်လို့ခေါ်ခဲ့တာဝက်သားစားခြင်းနဲ့တော့မပတ်သက်ဘူးအခုကူးဆက်နေတာကလူဝက်နဲ့လူကူးဆက်နေတာကျက်တုံမျိုးနဲ့ပတ်သက်လို့ဆရာသိတာတော့ကျက်တုံမျိုးနဲ့ရှိရင်ချင်မကပ်ဒါချင်ရနေတစ်ဆင့်ကူးဆက်တဲ့ယောဂတော်တော်များများကเนาะကျက်တုံမျိုးစားတဲ့လူမှတိတ်မဖြစ်ဘူးတိတ်မချင်ဘူးပြောတာလုံးဝနည်းလားကပြောတာလည်းမဟုတ်ဘူးအဲ့ဒီကနေဆက်ပြန်သွားဟန်တူပါတယ်ဘာယောဂဖြစ်ဖြစ်ချက်တူစားတော့မဖြစ်တာဒီကြားထဲမှာပြဿနာကပါလဲဆိုတော့မိဘတွေကပညာရေးပြန်ဆိုင်ရတာမိဘတွေကပညာရေးပြန်ဆိုင်ကြတဲ့အယူဆွဲနေတဲ့ကိစ္စကြီးကနော်ဒီ၃နှစ်သား၄နှစ်သားမှာရှိတယ်၃နှစ်သား၄နှစ်သားမှာကနော်စာရီမလိုက်နိုင်တယ်မှာဆိုးတယ်လို့အတန်းထဲမှာအမှတ်ကျသွားမှာဆိုးတယ်အဆင့်ကျသွားမှာဆိုးတယ်ဆိုပြီးတော့ခလေးတဲ့နဲ့နေကောင်းမှာလည်းအကြောင်းပြန်ပြတ်တယ်ခလေးနဲ့နေမကောင်းဖြစ်ခါစားမှာအကြောင်းဆက်တက်ခိုင်းတာပဲအဲ့ဒါကြတော့နှစ်ယောက်နဲ့နာပဲတယောက်ကမိမိကလေးကိုပဲဘောက်လဲဆိုယောဂဖြစ်နေခလေးကအခြားကလေးနဲ့မတူကိုကနေနေဆိုပါစို့ဒီကလေးဝင်နေတဲ့ဘဝအချိန်မှာမဟုတ်တခြားဘဝနေမကောင်းဖြစ်တာလေသူကအားနေနေသူ့အကြောင်းလို့ဒီ H1N1 မှာလည်းသူလက်မှတ်တွေ့ရင်အကြောင်းမှတွေ့ရင်သူတခြားကလေးတဲ့လွယ်လွယ်ရမှာလေရလို့ရှိရင်လေသူ့ရဲ့ဖြစ်တဲ့ကိစ္စဟာပြင်ထန်ပါဘူးဆိုတော့အဲ့ဒါကိုဆရာမတွေလည်းမသိမိဘတွေလည်းမသိမိဘတွေလည်းကြောင်းတင်းထွက်တာဆရာမတွေလည်းကြောင်းနှစ်ရက်လောက်ပြည့်ရင်မိဘခွင့်နိုင်ငံတော့မရဘူးเนาะဆ
ဆရာဝန်လက်မှတ်သွားယူလဲဆိုအဲ့ဒီဆရာဝန်လက်မှတ်ရေဖို့တက်တက်နဲ့ဆေးရုံစည်းကမ်းသွားတယ်ခလေးဖြစ်တာမှပြင်ထန်ဆေးရုံစည်းကမ်းနေတော့တမျိုးကူးလာမှာကြပါဘူးဆိုတော့ဆရာတော့ဒီချိန်မှာပညာရေးနဲ့ပတ်သက်ရင်တိတ်မကဲရစေချင်တယ်အဲ့ဒါလေးပဲအဓိကပြောချင်တယ်